င်ပြိုင်ဖို့အတွက်ပြင်ဆင်ထားတယ်။သမီးခုဒီဆိုရှယ်မီဒီယာသချင်းလေးကတော့တည်ရေးဆရာဝင်းမင်းထွေးဆက်ထားပြီးမမဖြူကျော်သိမ့်ပြီးဆိုထားတယ်။ဘယ်သူကိုလောက်ချစ်တယ်လဲဆိုတဲ့သချင်းဖြစ်ပါတယ်ရှင်။ဘယ်သူကိုလောက်ချစ်တယ်လဲ။ဂျင်ဂျီလူကတည်တည်လေး။ Okay ကြိုးစားကြည့်အောင်နော်သမီး။ Okay အားလုံးပဲလက်ခုပ်တမ်းလေးနဲ့ကြိုးစားပြုအောင်ခင်ဗျာ။Yeah.